နိုင်ငံခြားငွေတရားမဝင်ရောင်းဝယ်နေတဲ့လုပ်ငန်းတွေကိုအရေးယူသွားမယ်လို့စစ်ကောင်စီကထုတ်ပြန်လာပေမဲ့ပြင်ပဒေါ်လာငွေဈေးကွက်ကိုထိန်းချုပ်ဖို့မလွယ်ဘူးလို့စီးပွားရေးလေလာသုံးသပ်သူတွေကပြောဆိုလိုက်ပါတယ်။အွန်လိုင်းကနေနိုင်ငံခြားငွေတရားမဝင်ရောင်းဝယ်နေတဲ့လုပ်ငန်းတွေကိုနိုင်ငံခြားငွေသုံးစီမံခန့်ခွဲမှုဥပဒေနဲ့စီမင်းတွေအရထိရောက်စွာအရေးယူဆောင်ရွက်သွားမယ်လို့စစ်ကောင်စီဘဟုဘဏ်ကဩဂတ်စ်လ28ရက်နေ့မှာထုတ်ပြန်လာတာဖြစ်ပါတယ်။စစ်ကောင်စီဘဟုဘဏ်ကနိုင်ငံခြားငွေဈေးနှုန်းဆွဲတင်နေမှုတွေအွန်လိုင်းကနေတရားမဝင်နိုင်ငံခြားငွေတွေရောင်းဝယ်နေသူတွေအပေါ်ယုံကြည်ဆောင်ရွက်တာတွေမပြုလုပ်ကြဘို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒါအပြင်73စီတင်သွင်းသူတွေကိုနိုင်ငံခြားငွေကြီးလွဲကူစွာရရှိစေနိုင်ဖို့နိုင်ငံခြားဘဏ်ကဘဏ်တွေနဲ့73စီလုပ်ငန်းရှင်ကြီးတွေဆွေးနွေးဆောင်ရွက်နေပြီးတိုင်းပြည်စီးပွားရေးကိုအဓိကထိန်းချုပ်ပေးနေတဲ့တခြားဆက်ဆက်ဝန်ကြီးဌာနတွေနဲ့အတူထိန်းနှီးပေးနေတယ်လို့ဆိုပါတယ်။စီပွားရေးလိလာသုံးသက်သူတူကတော့စစ်ကောင်စီဗဟိုဘဏ်အနေနဲ့နိုင်ငံခြားငွေတွေကိုချုပ်ကင်ထားတာကြောင့်ငွေလဲကောင်တာတွေမှာဝယ်ယူလို့မရတဲ့အတွက်ပြင်ပဈေးကွက်မှာကြိုက်ရန်ကြိုက်ဝယ်ဖြစ်နေတယ်လို့ထိန်းချုပ်ဖို့မလွယ်ဘူးလို့ဆိုပါတယ်။စစ်ကောင်စီဗဟိုဘဏ်ဟာပြီးခဲ့တဲ့ဇွန်လကစပြီးနိုင်ငံခြားငွေကြီးထိန်းချုပ်မှုတွေစတင်လှုပ်ဆောင်လာသလိုငွေကြေးမူဝါဒနဲ့ပတ်သက်ပြီးအမိန့်ညင်ညာချက်တွေကိုလည်းအမျိုးမျိုးပြောင်းလဲထုတ်ပြန်နေတာဖြစ်ပါတယ်။ငွေလဲလှယ်နှုန်းရည်ညွှန်းဈေးကိုလည်းအမေရိကန်ဒေါ်လာကို2100ကျပ်ပြောင်းလဲတက်မှတ်လိုက်ပြီးပြင်ပဒေါ်လာဈေးကွက်တွေမှာဒေါ်လာကို3000ကျော်အထိပေါက်ဈေးရှိနေတာဖြစ်ပါတယ်။ပြီးခဲ့တဲ့ဩဂတ်စ်လ19ရက်နေ့မှာဗဟိုဘဏ်ကဥက္ကဋ္ဌကိုတာဝန်ကနေထုတ်ပယ်လိုက်ပြီးဒုဥက္ကဋ္ဌဒေါ်သက်သန်းဆွေကိုဗဟိုဘဏ်ဥက္ကဋ္ဌနေရာဖြစ်ခန့်အပ်တာဝန်ပေးလိုက်ပေမဲ့လက်ရှိမှာတော့စံချိန်တင်တက်နေတဲ့ဒေါ်လာဈေးနှုန်းတွေကိုမထိန်းချုပ်နိုင်သေးပါဘူး။စစ်ကောင်စီဗဟိုဘဏ်ကတော့နိုင်ငံခြားငွေတရားမဝင်ရောင်းဝယ်နေတဲ့လုပ်ငန်းတွေကိုနိုင်ငံခြားသုံးငွေစီမံခန့်ခွဲမှုဥပဒေနဲ့အရေးယူမယ်လို့သတိပေးထားပေမဲ့မြေတီပုံမှန်တွေနဲ့တရားစွဲအရေးယူသွားမယ်ဆိုတာဖော်ပြထားတာမရှိပါဘူး။နိုင်ငံခြားသုံးငွေစီမံခန့်ခွဲမှုဥပဒေပုံမှန်38ပါးပြဋ္ဌာန်းချက်မှာတော့မြေသူများနိုင်ငံခြားသုံးငွေလုပ်ငန်းလုပ်ကင်ခွင့်လိုင်စင်တမျိုးမျိုးမရှိဘဲနဲ့နိုင်ငံခြားသုံးငွေလုပ်ငန်းလုပ်ကင်ခြင်းမပြုရဆိုပြီးတားမြစ်ထားတာပါ။အထူးတာမြင့်ချက်တွေကိုဖောက်ဖျက်ကျူးလွန်ကြောင်းပြစ်မှုထင်ရှားရင်သုံးနှစ်ထက်မပိုတဲ့ထောင်ဒဏ်ငွေဒဏ်ဖြစ်စေဒါမှမဟုတ်ဒဏ်နှစ်ရက်လုံးဖြစ်စေချမှတ်မယ်အပြင်သက်သေခံပစ္စည်းတွေကိုလည်းတင်စီဖို့ဖော်ပြထားတာဖြစ်ပါတယ်ရှင်။